အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ဟာဒီကနေ့မနက်3နာရီအချိန်မန္တလေးစေုံကြီးမှာသွေးကင်ဆာရောဂါနဲ့ကွယ်လွန်သွားပါတယ်။စေုံစုရဲ့လွန်ငင်းချမ်းသာခွင့်ရပြီးနိုင်ပိုင်းအကြာမှာဒီကနေ့အောက်တိုဘာ9ရက်မနက်3နာရီအချိန်မန္တလေးစေုံကြီးက ICU ခန်းမှာပဲဒေါက်တာစောမြင့်မောင်ဟာကွယ်လွန်သွားတာဖြစ်တယ်လို့မိသားစုနဲ့နှိဆက်သူတွေကပြောပါတယ်။ဒေါက်တာစောမြင့်မောင်ရဲ့နာရီကိုမနက်ဖြန်အောက်တိုဘာလ6ရက်မနက်10နာရီမှာကျင်းပမှာဖြစ်ပြီးမန္တလေးမြို့ပြည်ကြီးတုကုံမြို့နယ်ကျွဲဆယ်ကန်3လမ်းနေအိမ်ကနေတောင်အင်းမြောင်အင်းတုတ်တန်ကိုပို့ဆောင်တကြိုမှာဖြစ်တယ်လို့ဆိုပါတယ်။ဒေါက်တာစောမြင့်မောင်ဟာသွေးကင်ဆာရောဂါခံစားနေရသူဖြစ်ပြီးကျန်းမာရေးအခြေအနေဆိုးရွားလာလို့အောက်တိုဘာလ5ရက်မှာအိုးဘိုထောင်ကနေမန္တလေးစေယုံကြီးအထူးကျက်မက်ကုသဆောင် ICU ကိုပြောင်းရွှေ့ကုသမှုခံယူခဲ့တာပါ။စေကူသားမှုခံယူနေရင်တတိလိမေမျောနေရာကကွယ်လွန်သွားခဲ့တာဖြစ်ပြီးသူကွယ်လွန်ချိန်မှာအသက်83နှစ်အရွယ်ရှိနေပြီဖြစ်ပါတယ်။ကျန်းမာရေးအခြေအနေဆိုးရွားလာတဲ့ဒေါက်တာစောမြင့်မောင်ကိုစို့အစုကအောက်တိုဘာ6ရက်မှာလွန်ငင်းချမ်းသာခွင့်ပေးခဲ့တာပါ။ဒေါက်တာစောမြင့်မောင်ကို2021ခုနှစ်စစ်အာဏာသိမ်းချိန်ကတည်းကစို့အစုရဲ့ဖမ်းဆီးခံရပြီးမန္တလေးအုပ်ဘုတော်မှာထောင်ချခံရတာလည်းဖြစ်ပါတယ်။စောစုဟာဒေါက်တာစောမြင့်မောင်ကိုဖမ်းဆီးထောင်ချချိန်ကလေးကအကျဉ်းထောင်အတွင်ဖြစ်သလိုထားရှိသလို၎င်းရဲ့ကျန်းမာရေးအခြေအနေတွေကိုလည်းစောစုအတိပေးသလောက်သာသိရတာလို့နှိဆက်သူတွေကဆိုပါတယ်။ဒေါက်တာစောမြင့်မောင်ကိုစောစုကအာနာသိန်းနဲ့2021ဖေဖော်ဝါရီ1ရက်ကလေးကဖမ်းဆီးပြီးနောက်အဂရိလိုက်စားမှုနိုင်ငံတော်အကြီးညိုပြတ်စေမှုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေစတဲ့ဥပဒေပုံမှန်တွေနဲ့အမှုရှိခုတည်းမနဲ့တရားဆွဲဆိုပြီးတော့ထောင်ဒဏ်230နီးပါးချမှတ်ထားတာပါဒေါက်တာစောမြင့်မောင်ဟာ1990အထွေထွေရွေးကောက်ပွဲ2012ဂျားဖြတ်ရွေးကောက်ပွဲ2015အထွေထွေရွေးကောက်ပွဲနဲ့2020အထွေထွေရွေးကောက်ပွဲတွေမှာ NLD ပါတီကိုစားပြုဝင်ရောက်ရှင်မြိုင်ခဲ့ပြီးတော့ကလပ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခြင်းခံခဲ့ရသူလည်းဖြစ်ပါတယ်1990ရွေးကောက်ပွဲအပြီးစောအုပ်စုကဒေါက်တာစောမြင့်မောင်ကိုဖမ်းဆီးထောင်ချလို့အကျဉ်းထောင်တွေထဲ20နီးပါးနေထိုင်ခဲ့ရက2009မှာပြန်လည်လွတ်မြောက်ခဲ့ပါတယ်။အဲ့ဒီနောက် NLD ပါတီဝင်အဖြစ်နိုင်ငံရေးအလုပ်တွေဆက်လက်လုပ်ကိုင်ခဲ့ပြီး2015မှာမန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့ပါတယ်။မန္တလေးရာကျွန်တော်တို့ဓမ္မရိုးရာရင်ကျေးမှုဝင်ပြီးကိုထိမ့်လိုက်တဲ့မျိုးဖြစ်တယ်ဆိုတော့ခင်ဗျားတို့လက်ခံကြလားကျွန်တော်တို့ဗန္နိတိုင်းကြီးအောင်မြင်တာဘသူတွေတက်လို့ကြည့်တယ်ခင်ဗျားတို့တော်တော်ခင်ဗျားတို့တော်တော်စီးနေကမ်းနေနေရတဲ့ခင်ဗျားတို့မန္တလေးသူမန္တလေးသားတွေတော်တော်ကျွန်တော်တို့ဒီလိုအောင်မြင်တာပါကျွန်တော်ကဆက်ပြီးတော့အောင်မြင်တာမြင်နေပါတယ်ကျွန်တော်တို့ကူညီပါလားအဲ့တော့ခင်ဗျားတို့ကျေးဇူးတင်ရတဲ့ခုရှိတယ်ဆယ်ရည်နဲ့လုပ်သွားတဲ့၆ဆန့်ပေါ်မှာမန္တလေးကိုပြည်ရဲ့မြို့ဘယ်ကြောင့်မှမရှိဘူး